အားလုံးပဲမင်္ဂလာပါကျွန်တော် YouTube channel နဲ့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့လေးမှာတော့ကျွန်တော်တို့ Bitcoin USDT top လို့ခေါ်တဲ့ကျွန်တော်တို့ USDT investment website နဲ့ပတ်သက်ပြီးတော့ကျွန်တော်ပြောပြချင်ပါတယ်အဲ့တော့ account ဖွင့်ခြင်းကျွန်တော်တို့ရဲ့ basic account တွေကိုကျွန်တော်တို့$200ပေါ့နော်ကျွန်တော်တို့$200ကျွန်တော်တို့ထည့်ပေးရမယ်ထည့်ပေးသွားပြီးတော့ကျွန်တော်တို့သူတို့ပေးရတဲ့ PMB1 plan PMB2 PMB3 PMB4 အစရှိသဖြင့်ဒီ VIP level တွေမှာဝင်ရောက် join ပြီးတော့ကျွန်တော်တို့ investment လုပ်လို့ရပါတယ်ဗျပြီးရင်လည်း daily နေ့စဉ်ပြန်ရတဲ့အပြင်ကို withdraw လေးထုတ်လို့ရတဲ့ website လေးဖြစ်ပါတယ်အဲ့တော့အကောင့်ဖွင့်မှုအတွက်ကျွန်တော်တို့သွားကြည့်လိုက်အောင် video description မှာ link လေးရှိတယ်ဒီ link လေးကိုနှိပ်တာနဲ့မျိုးစေ့များကျွန်တော်တို့ဒီလိုမျိုး page တွေကိုရောက်သွားမယ်အဲ့တော့ဒီမှာကိုယ့်ရဲ့ email ထည့်မယ် password ပေးမယ်ပြီးရင် validation code အနေနဲ့အခုလိုရှိနေပြီးတော့ကျွန်တော်တို့ sign in နှိပ်လိုက်မယ်ပေါ့နော်အဲ့တော့ email နဲ့ဖွင့်ချင်တဲ့မျိုးစေ့များလည်းဒီမှာ register by phone ပေါ့ကျွန်တော်တို့ phone နဲ့ဖွင့်လို့ရတယ်ပေါ့နော်ဖုန်းနံပါတ်နဲ့ကျွန်တော်တို့ဖွင့်လို့ရပါတယ်။ Okay ဒါလေးကတော့လွယ်လွယ်ကူကူနဲ့ register ဖွင့်နေရဖြစ်ပါတယ်ဗျ။အဲ့တော့အဲဒါကျွန်တော်တို့ account တွေကိုဝင်လိုက်မယ်ဆိုရင်ဒီမှာဒီလိုမျိုးစပေါ်တယ်ပေါ့နော်။စက်တာဖွင့်တာနဲ့ remaining time ပေါ့နော်ကျွန်တော်တို့တစ်ချိန်လှည့်ခွင့်ရှိရဆိုပြီးတော့ကျွန်တော်တို့ account ဖွင့်တာနဲ့ကျွန်တော်တို့ပေါ်တယ်။အဲ့တော့ကြောင့်ကျွန်တော်တို့က9ကိုနှိပ်လိုက်အောင်မယ်။ Okay ဗျဒါဆိုရင်ကျွန်တော် 0.3 USDT ပေါ့နော်ကျွန်တော်ပေါက်တယ်ပေါ့အဲ့တော့အဲ့လိုမျိုးပါ။အဲ့တော့ကျွန်တော်တို့ရဲ့မီကိုသွားပြန်ကြည့်လိုက်မယ်ဆိုရင်ဒီမှာလက်ရှိကျွန်တော်210.3 USDT ကျွန်တော်ရရှိထားပါတယ်။ Okay အကောင့်ဖွင့်ခြင်းကတော့ကျွန်တော်တို့ရဲ့ USDT ကတော့200 USDT ပဲရှိနေလိမ့်မယ်။ကျွန်တော်ကဒီမှာ recharge ပေါ့နော်ကျွန်တော်ငွေဖြည့်ရတာ Okay ဒီမှာပါဗျကျွန်တော်$10ပေါ့$10ကျွန်တော်ဖြည့်ရတဲ့အတွက်ကြောင့်210 USDT ဖြစ်နေပါတယ်။ဘာဖြစ်လို့ကျွန်တော်210 USDT ဖြစ်နေရလဲဆိုတော့အောက်မှာမျိုးစံကြည့်လိုက်ပါဗျ။ Okay ဒီမှာPMB1 level ဖြစ်ဖို့အတွက်ဆိုရင်ကျွန်တော်တို့210 USDT လိုအပ်တယ်ပေါ့ကျွန်တော်တို့မှာ200 USDT ရှိတယ်အဲ့အတွက်ကြောင့်$10လေးကျွန်တော်တို့ဒီ PMB1 level ကိုငွေသွင်းရမှာပေါ့နော်$10လောက်ငွေသွင်းမှုဝိုင်းဆိုတာနဲ့ PMB1 level က lock ဖြစ်နေရတယ် unlock ဖြစ်သွားပါပြီအဲ့တော့ငွေသွင်းမှုအတွက်ဆိုရင်ကျွန်တော်တို့ဒီမှာမီလေးကိုကျွန်တော်ပြန်နှိပ်မယ်ပြီးရင်ဒီမှာကျွန်တော် recharge ဆိုတာရှိရပြအဲ့ဒါလေးကိုကျွန်တော်ချက်နှိပ်မယ်Okay ပြီးသွားရင်ဒီမှာကျွန်တော်တို့ဒီ link လေးရှိရပါတော့ဒီ link လေးကိုမျိုးစံ copy လေးကူးမယ်ကူးသွားဆိုတာနဲ့ Binance ကဖြစ်ဖြစ် Trust Wallet ကဖြစ်ဖြစ်ကျွန်တော်တို့ငွေသွင်းပြီးတော့အဲ့ဘက်မှာငွေသွင်းမှုဆိုတာနဲ့ဒီ website တွေကိုလာပြီးတော့ဒီမှာ recharge complete ကိုကျွန်တော်နှိပ်လိုက်ပါမယ်ဗျနှိပ်လိုက်ပြီဆိုတာနဲ့ကျွန်တော်တို့လိုမျိုးကျွန်တော်တို့လက်ရှိ balance ရောက်ရှိလာပါလိမ့်မယ် Okay ကျွန်တော်တို့ငွေလဲသွင်းပြီးွားရဆိုရင်ဒီမှာ test ဆိုတာလေးရှိရပါ test လေးကိုကျွန်တော်တို့နှိပ်လိုက်မယ် Okay ကျွန်တော်ဒီနေ့လက်ရှိမှာဆိုရင်ကျွန်တော်တို့ all test ပေါ့နော်ကျွန်တော်ဒီနေ့ test က test 2ခုရှိတယ်ကျွန်တော်တို့ today remaining test ကလည်းကြန့်ရှိနေတဲ့ test ကလည်း2ခုရှိရပါအဲ့ဒါတွေကိုကျွန်တော်တို့2ခုလုံး complete ဖြစ်အောင်ကျွန်တော်လုပ်ကြမယ်ပေါ့အောက်ဆုံးမှာတစ်ခုမှာ2 complete လေးကိုကျွန်တော်နှိပ်လိုက်မယ် Okay loading လေးပြနေကျွန်တော်တို့ complete successfully ဖြစ်သွားပြီတစ်ခုပြီးသွားပြီနောက်တစ်ခုကျွန်တော် complete ကိုနှိပ်မယ် Okay complete successfully ပေါ့နော်အဲ့တော့ all test for today မှာနှစ်ခုမှာတစ်ခုမှမကျန်တော့ဘူးကျွန်တော်တို့ complete ပြီးသွားတဲ့ဟာတွေတွက်ကြည့်လိုက်မယ်ဆိုရင်လည်းဒီမှာကျွန်တော်တို့နှစ်ခုပြီးရရပေါ့ Okay ကျွန်တော်တို့ test တစ်ခုချင်းစီမှာကျွန်တော်တို့ရရှိတဲ့ဟာကဒီ test ဆိုရင်ကျွန်တော်တို့ income 2.22 USDT ရရပါတော့ဒီတစ်ခုဆိုရင်လည်း income က 2.22 USDT ကျွန်တော်တို့ရရှိပါတယ်အဲ့တော့နှစ်ခုပေါင်းလိုက်မယ်ဆိုရင်တော့ကျွန်တော်တို့ 4.44 USDT အဲ့တော့မီကိုတွက်ပြန်ကြည့်လိုက်မယ်ဒီမှာဗျကျွန်တော်တို့တွေ 4.44 ခုနက 0.3 နဲ့ဆိုတော့ 4.74 USDT ကျွန်တော်တို့ရရှိခဲ့ပါပြီဒါလေးကတော့ PMB1 level မှာကျွန်တော်တို့လက်ရှိ invest လုပ်ထားတဲ့ amount ဖြစ်ပါတယ်အဲ့တော့မိတ်ဆွေများက PMB2 level တင်နေတယ်ဆိုရင်အောက်ကိုကျွန်တော်နှိပ်ပြမယ် Okay ဒီမှာ PMB2 level ဗျ level 2ဆိုရင်တော့အဖြေက$256ဆိုတော့ကျွန်တော်တို့တွေ$56 recharge လုပ်ရမယ်အဲ့ကြရင်ခုနလိုပဲကျွန်တော်တို့ income test လေးမှာ test တွေကိုနေ့စဉ်ဝင်ယူလို့ရပါပြီဗျအဲ့တော့မိတ်ဆွေများလည်းနားလည်မယ်လို့ပြောလင်းပါတယ်အဲ့တော့နောက်ဆုံးတစ်ဆင့်အနေနဲ့ကျွန်တော်တို့ခုနရခဲ့တဲ့ဟာကိုကျွန်တော်တို့ withdraw လုပ်ကြည့်အောင်အဲ့တော့ဒီမှာ withdraw လေးကိုကျွန်တော်တို့နှိပ်မယ် Okay total balance မှာကျွန်တော်တို့လက်ရှိရရှိတဲ့ balance က 4.44 USDT ရရတယ်ပေါ့နော်အဲ့ဒါကိုကျွန်တော်တို့ထုတ်လို့ရမယ် withdraw method ပေါ့ကျွန်တော်တို့ထုတ်ချင်တဲ့ 4.44 ကျွန်တော်ရွေးလိုက်မယ်ပြီးရင်
ကျွန်တော် Tron address ပေါ့နော်ကျွန်တော်တို့တွေကိုယ့်ရဲ့ Tron address လေးကျွန်တော်တို့ထည့်မယ်အဲ့တော့ကျွန်တော်တို့ copy ကူးပြီးကျွန်တော်ထည့်လိုက်ပါမယ် address လေးထည့်ဖို့ဆိုရင်အောက်မှာတစ်ဆင့်ဖြစ်တဲ့ password เนาะကျွန်တော်တို့ပေးတဲ့ password လေးကျွန်တော်ရိုက်ထည့်လိုက်မယ် okay ကျွန်တော်တို့ password လေးပြီးသွားပြီဆိုတော့ねကျွန်တော်တို့အောက်မှာ confirm လေးကျွန်တော်တို့ချက်နှိပ်လိုက်ပါ okay ဒါဆိုရင် withdraw successful ဖြစ်သွားပါပြီဗျာ okay ဒါဆိုရင်တော့ထုံးစံတိုင်းပဲကျွန်တော်တို့တွေ1 minute to 3 minute ပေါ့နော်10 minute ကနေ3 minute လောက်ကျွန်တော်တို့စောင့်လိုက်ပြီဆိုတော့ねကျွန်တော်တို့ history ကိုပြန်ကြည့်လိုက်ရင်တော့ကျွန်တော်တို့ withdraw successful ဖြစ်သွားပါပြီအဲ့တော့ကျွန်တော်တို့ Binance ကိုရောက်မရောက်ကျွန်တော်တို့ဝင်ကြည့်လိုက်အောင်ဟုတ်ကဲ့ပါဒါဆိုရင်တော့အပေါ်ဆုံးမှာကျွန်တော်တို့ April 1 ရက်နေ့မှာကျွန်တော်တို့ထုတ်ခဲ့တဲ့ 4.44 USDT ကျွန်တော်တို့ Binance account တွေကိုကျွန်တော်ရောက်ရှိလာပါပြီအဲ့တော့ဒီ Bitcoin USDT top ဆိုတဲ့ website လေးမှာမိတ်ဆွေများ try ကျင်နေဆိုရင်တော့ကျွန်တော်အချိန်ရှိအောင် try နာစေချင်ပါတယ်ဒီ website လေးဆိုရင်လည်းကျွန်တော်မကြာသေးခင်မှာတွေ့ရှိထားပြီးတော့ကျွန်တော်လက်ရှိမှာပေါ်ပေါက်လာတာကျွန်တော်ရက်ပိုင်းအတွင်းမှာရှိပါသေးတယ်အဲ့တော့ကြောင့်ကျွန်တော်10 USDT ထည့်ပြီးတော့ကျွန်တော် invest လုပ်ထားရတယ်ပေါ့နော်အဲ့တော့တချို့စင်ပြေမိတ်ဆွေများလည်း VIP ကျွန်တော်တို့သူပေးရတဲ့ VIP level ရှိရပေါ့နော်အမှလည်းကိုအဆင်ပြေပမာဏကိုထည့်ပြီးတော့နေ့စဉ် test တွေကိုဝင်ယူပြီးတော့နေ့စဉ် withdraw ပုံမှန်လုပ်လို့ရပါတယ်ဗျာဒါလေးကတော့ကျွန်တော်အသေးစိတ်ကျွန်တော်ရှင်းပြပေးတာပါနားမလည်တဲ့မိတ်ဆွေများကျွန်တော်ရဲ့ comment မှာဝင်အောင်မှတ်ချက်ပေးခဲ့နိုင်ပါတယ်ဒါအပြင်တခြားသိချင်တဲ့အကြောင်းအရာတွေကိုလည်းကျွန်တော်တို့ရေးသားခဲ့နိုင်ပါတယ်လို့ပြောကြိုင်းနေပဲကျွန်တော်ဗီဒီယိုလေးကိုဒီမှာပဲဆုံးသက်လိုက်ပါတော့မိတ်ဆွေများအားလုံးကျေးဇူးများတင်ပါတယ်ဗျာ